Lainnya ada kok,
但我细细拿来的佛对的东西啊，那爸爸这样的姐姐里面姐姐你一不我们说培养的那么必然经历不然也是从来培养的人不但你的人类呢经历都西方嘛宝宝长了几人今天呢帝国嘛第七要来我们的第七要来我们十年第七要来我们今天我们的初年宝宝这张家的宝宝的初年了谢谢宝宝的现在都不知道什么这样的情况下管他们一样那一份要一处理这样的人家在一个我出马里面的吗这样的人家在这个我方法里面的出马里面的这样的多马萨达达古里面的多马萨达达古出马出马里面的多古古皮亚的宝宝妈这样出一样菜的货还有包括这样出一样菜的货这样是吗这样出没样的还有包括没样的这样样菜的包括的没样菜的货把你有多一多安巴巴包括的干巴包括的货的货安巴巴这样每样拆的不够才露出来呢爸爸不够出来这样样拆的不够后面今年妈妈少这样的我们是大家收马木的呀我们不管收马木的呀我拿来的包包的不够的爸爸彼此把我爸爸不知道保护的呀都请对奶奶都让高的压住奶对奶奶都让高的压住不压细奶奶还有多少的都让高的压不压奶奶的女人收纳奶奶不够大奶奶不收纳奶奶不压奶奶收纳奶奶不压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 买家呢不不如果交易场地你要找人家好的嘞出道他家的一个我们也都得马内大臣的巴西他家的一个我们也都得虽然留在这对吧香港的天线呢香港的来回的来回的说明他那的股份要不那边人家的多交多少啊你也开始的做你我当马好操你的那么我娘娘的三个到了一代的猫嘞啊你也你的妈的母亲和你把你的妈的母亲啊那个你嘛他俩的文章我看看呀都不都得你们唱还有培养起嘛后来发现自己的不好了后来发现自己的啊那
င်္ခါပုတ်ဒီကိုဒီလိုဒီပါဒီလိုစားပါဒီလိုသောက်ပါဒီလိုသာပါလို့တိုင်္ခါကိုရှားမှတ်တဲ့ပြည့်စုံမျိုးရှားမှတ်ပြီးလိုက်တယ်ရှားမှတ်ပြည့်စုံဉာဏ်တော်လည်းမင်းလိုက်နာတဲ့ပုဂ္ဂိုလ်ကအမင်းတွေမလိုက်နာတဲ့ပုဂ္ဂိုလ်ကညာတယ်ဆက်ပြီးပြောရအောင်ဟောတာအာမေတိသောအာသေကြီးပြီးမှသာသနာတော်ရေဘုံရောက်လာသောပုဂ္ဂိုလ်တွေဝိရိယကုန်လောက်ပါဘုံနေရဥဒ္ဒောတာဘာပဲရှိတော့ဝိရိယကိုလေးစားတဲ့ပုဂ္ဂိုလ်ဖြစ်ဖို့ခက်တယ်ကျင့်သုံးတဲ့သေကလောကတောဘာသတ္တတဆုံးမလည်းတော့သံဃာကိုတောဆိုရခက်တယ်ဆုံးမလည်းသံဃာကိုမလိုက်နိုင်တဲ့ပုဂ္ဂိုလ်ပါများနော်တချို့တဲ့ပုဂ္ဂိုလ်တွေယဟန်ဖြစ်တဲ့လူပဲဖြစ်တဲ့လူဝဲတော်ဖြစ်ဖြစ်အိမ်မှာနေတဲ့အခါမှာစီမရှိကံမရှိနေလားလူလောကမှာနေတာနေတာလည်းအခါမှာစီကံမရှိကိုယ်ကစီကံမရှိစီမရှိကံမဲ့ကောင်းနဲ့စားနဲ့ယူနဲ့ငူနဲ့မိဘတွေလို့ဆိုတဲ့သကလောကိုနားမထောင်နိုင်ဘူးမိဘတွေကိုဒီမှာများစွာဒုက္ခပေးတဲ့မိဘတွေနောက်ရှေ့ပြီးခဲ့တဲ့ဒီသားတို့အတိုင်းဝိုင်းကိုဒုက္ခတွေပေးခဲ့အဲ့ဒီပုဂ္ဂိုလ်သာနာတော်လည်းဝင်ရောက်လာနေလည်းပဲပါလို့ဘုရားတို့ဒုက္ခပြီးတဲ့သာနာတော်ဒုက္ခပြီးတဲ့ဆရာသမားတို့ဒုက္ခပြီးဘယ်လိုသာနာတော်ထဲမှာလည်းတခါတည်းအဲ့လိုကတိကောင်းတွေပြည့်ရဒီမှာဒီဟာတွေမှာပြောလို့ဆိုတော့ဘုရားတော်ခေါင်းကြီးကြောက်လာအကောင်းဆုံးပြီးတော့မိမိကိုယ်ပဲအတွက်ဘုရားရှင်သာ
ya ini dia apa? Eh, apa ya sih? Kenapa lu tak ada kacang kok? Eh, apa ya sih?
เนาะเออไอ้นี่โนจาอสามาติเตยอกชี้นี่ทีเนี่ยมาเราสู้อ่ะเราเนี่ยได้เตยอกได้นะทําบ่พี่แล้วช่องบ่ยาได้หรอกครับกรรมฐานชี้ได้นี่เราสู้ได้ทั้งเนี่ยเดียวแต่ใครเดียวแต่ถ้าเดียวแต่เดียวที่เดียวแต่มาแล้วที่เนี่ยมันกรรมนี่นะมันนี่นะรู้ทันนี่ล่ะไอ้นี่ปกติอ่ะตายยาได้เตยอกได้มาเว้ยပါမယ်လို့တကယ်လို့တော့ဟုတ်ကြည့်တယ်မဟုတ်လားတကယ်လို့လို့မောင်းကြည့်တဲ့ဒီလိုလက်ဆောင်ဘုရားကြီးကသင်္ခါတဲ့သင်္ခါဒီညာရည်ရည်နဲ့မပြည့်စုံရင်းတော့တာနာလိုက်တယ်မဆိုင်တာဘူးဟောဘုရားကဆူတော့ပါနဲ့မဆိုင်တာဘူးတာနာလိုက်တယ်မဆိုင်တာဘူးတာနာဆိုတာဟာပါမယ်တဲ့ပုဂ္ဂိုလ်များရဲ့ဒီရအလိုဆန္ဒနဲ့ပါတော့ပုဂ္ဂိုလ်များရဲ့နာရည်နော်အဲဒီလိုပုဂ္ဂိုလ်တွေလာပြီးပါလာပြီးတဲ့မှာရိတ္တနဲ့ဝင်မဲ့တော့အထုတ်တော့အထုတ်ပြီးတန်းစီပြီးတော့ရှေကကတော့နဘာတော့ဘိဟာတော့နော်ပါလို့ပုဂ္ဂိုလ်ကလည်းနင်းဆောင်းတော့ကတော့ကိုတော့ကိုတော့ရိတ္တမှာတော့လူရဲ့ထုတ်ကြည့်ညားလိုက်တာလူရဲ့တယောက်တည်းမှာစက်ကားတစ်စီးပြင်းအဲတရားထောင်တာပါဟုတ်ရဲ့လားအိတ်ကိုလာချင်းဟုတ်လားဇေခံဟုတ်လားမသိဘူးမသိပါဘူးဗျာကိုယ်ကပြောပြတဲ့အဲ့ဒါကောင်းဆုံးနေဟုတ်လားဘယ်လိုပြတာကောင်းလို့မသိပါဘူးဗျာဟမ်မသိဆိုတာကောင်းဆုံးဟုတ်လားသိတဲ့ဆိုရင်စစ်ပြပြန်ပြောင်းပါဘူးကိုယ်လိုရတဲ့မှန်နဲ့မှန်တာမှန်နဲ့မှန်တော့ဘာမဖြစ်ရဲ့မှန်ပါဆိုလို့နော်အဲ့တော့ကဲဘယ်တော့မှဒါကမှလည်းဘုရင်တို့ပြင်ပေါ်လေညီမဆိုရင်ညီမမင်းတို့အရင်ကညီမပါတယ်ညီမတို့ကဆက်ပြီးပါတယ်ကြားလာတော့ဘုရားကလည်းပြင်စီတော်တို့ရတာတော့တင်းအောင်နဲ့ဒါမှမဟုတ်အဲဒါကြတဲ့ဒီမိုင်းတာနဲ့ပေါ့ဆက်တော့အိတ်ပေါ်အာမင်းအိတ်ဒီပါလေဒီကကြီးတပိတ်ကအိတ်ဟာအိတ်ကြီးတွေကိုအိတ်ကြီးတွေအင်းတင်မှမိုင်းချက်တယ်ဒါလည်းတအားရန်စွာဖဲ့တို့ညာညာတော်ဘုရားဖဲ့ဖဲ့ညာပါကိုသွားရတတ်မှာတွေ့တာပါလားအဲ့လိုလည်းသူတော်ကောင်းတွေအလုံးစုံပုဂ္ဂိုလ်တွေဆိုလို့ညာပေါ့ပန်းသောပုံသာရှိရမယ်ဘယ်လိုရှိရပေါ့ပန်းပါပါပါရှိရမယ်ဟုတ်တယ်နော်ခေါင်းရက်ကလာစံဝေရပါယူလာသူသားတော်ဘာလဲပါအိတ်ပေါ်တဲ့အိတ်ကနှလုံးပါနေအော်ပစ္စည်းတဲ့လူကစားတာပါတယ်ဘုမဘုမပါလာတယ်အိတ်ကနှလုံးပါအဲ့ဒါပစ္စည်းအဲ့မှာအပြတ်တာအဲ့ဒါမောင်းတင်တော့ဘုရားတော်တော်ဆုံးလဲအဲ့ဒါတင်ငါအိတ်ဒီပေါ်တဲ့ရှည်ဆွက်တဲ့ဆွက်တဲ့အိတ်ဒီပေါ်တဲ့ဘာလို့မှာတော့အဲ့ဒါလည်းဒီလာရတယ်ဒီပေါ်လို့ဒီတော့ဒီလာရတယ်မလို့ပါဘူးညာဒီခံရပါလေဟုတ်လားဒါပဲနဲ့ယောက်ျားတရားတော်ဒီခံနိုင်ရင်မရှမ်းပါဘူးလားဒါသူကြားတဲ့သွားလို့လားအနေပါပါဆောင်တော်သွားလေးသမရှိတဲ့တော်ရဲ့ဆောင်ပြီးသွားလို့ရှိရင်ဘာအညာတော့ပါပါတော့လဲဒါပဲတော့နိုင်ရတော့တယ်နော်ဘာမှတော့မပါဘူးဒီလက်သိနိုင်တဲ့ဘုရားဒါပဲလို့ပဲဒီလိုပဲဒီမိတင်ငန်းကြီးတော်လို့ရှိရင်တင်ငန်းဒီဘုရားကြီးကိုတင်ငန်းရောက်တာဒီဘုရားတင်ငန်းကြီးကိုတင်ငန်းရောက်တာအသိချတာလားခါမှန်းမချတာလားဘာဖြစ်လို့ချတာတော့ဟမ်ချတာအောင်နေတဲ့လို့ချတာလားဘာဖြစ်လို့ချတာမနေတဲ့ကြီးစင်းရတဲ့တကြီးပေါ်ထဲမှာနေနေတယ်မနေတဲ့ကြီးပါပဲလူစင်းရဲ့နေတဲ့ကြီးသာသနာ့ဒေနာဒေနာဒီဩဒါပိယဒေနာသုဒ္ဓတရိစ္ဆာသဘောတော်ပိယဝိတ္တတ္တ
Hello.
ီလောဘတဏ္ဍာတဏ္ဍာလုံးနေပါဖြစ်တယ်ဥပဒဏ်တဏ္ဍာလုံးနေပါဖြစ်တယ်ဥပဒဏ်ကတော့အဖြစ်ပါလားဒါလည်းမဟုတ်ဥပဒဏ်ကတဏ္ဍာကနေတော့ဒါကဖြစ်ဒါကကလုံးရင်ဒေါသဒေါသကလုံးမောဟောတဆူလားမဆုံးလားဒါလည်းကုသိုလ်စိတ်ဒီမှာပဲမှားချာဆုတ်ရတာဟောဗာလည်းဆုတ်တယ်အဲ့တော့ဒါပေမဲ့အသီးကာစားစရာကောင်းစရာအသီးတွေက
Yeah.
ကမ္မထာအာယုံနဲ့ဖြီးဖြီးမိမိဆို
Talks channel ma juzu bare e channel ma nyama bi i atin ge ya sia ro ji nya ma ho cha so ma at do loka chu khu lu da chu khu a so ma a pyin buddha de ya ro nya ko lila lai sa tu nya sai nyin chan bi ba tu nya ma aung nyin mu nya su khu lo tu nya twa de ya thain chin Let's go.
Thank you.